United မှာတမိုင်းသစ်ရေးထိုးသွားကြတယ်။ Tournament 24ပိုင်ရှင်သစ်။အားလုံးပဲမိင်္ဂလာပါ။ Football ဆောင်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရင်။ Manchester United အသင်းရဲ့ Tournament 24ပိုင်ရှင်သစ်ထွက်ပေါ်လို့လာခဲ့ပြီလို့ဆိုရမှာပါ။သူကတော့တခြားသူမဟုတ်ဘဲဒီကနေ့နေ့ကအသင်းနဲ့တူတရားဝင်ကြေညာချက်တွေပြုလုပ်ခဲ့တဲ့ဂုတမအိုနာနာပဲဖြစ်ပါရင်။အိုနာနာဟာ Manchester United အသင်းကို9နှစ်သက်တမ်းရှိတဲ့စာချုပ်နဲ့တူရောက်ရှိလာခဲ့သူဖြစ်ပြီးကင်မရွန်ဂုတမအတွက် Manchester United အသင်းအားအင်တာမီလန်အသင်းထံကိုယူရို52သန်းအပါအဝင်အပေါ်စုချေးယူရို5သန်းအထိပေးချေသွားခဲ့ရတာပါမန်ချက်စတာယူနိုက်တက်အသင်းကိုရောက်ရှိလာခဲ့တဲ့အိုနာနာဟာမန်ချက်စတာယူနိုက်တက်အသင်းအတွက်တမိုင်းသစ်ရေးထိုးသွားခြင်းနဲ့ဆိုတဲ့အကြောင်းကိုဆိုသွားခဲ့တယ်လို့နေပြဖြစ်သူအဲရစ်တန်ဟန်နဲ့အလုပ်တူပြန်လည်လှုပ်ဆောင်သွားမယ့်အတွက်ကိုလည်းစိတ်လှုပ်ရှားနေခဲ့တယ်ဆိုပြီးဆိုသွားခဲ့ပါတယ်နောက်ပြီးကင်မရွန်ဂိုသမဟာမန်ချက်စတာယူနိုက်တက်ကိုပြောင်းရွှေ့ခွင့်ရခဲ့တာနဲ့ပတ်သက်ပြီးသူ့အနေနဲ့ဂုဏ်ယူမိတယ်လို့အသင်းဖော်ရင်းနဲ့တိုက်ပွဲဝင်သွားဖို့မဆောင်နိုင်တော့ဘူးလို့လည်းဆိုသွားခဲ့ပါတယ်။အိုနာနာဟာလက်ရှိမန်ချက်စတာယူနိုက်တက်အသင်းရဲ့နီးပြဖြစ်သူအဲရစ်တန်ဟန်နဲ့အေဂျက်စ်အသင်းမှာအတူလက်တွဲကစားခဲ့ပူသူဖြစ်တယ်လို့နီးပြချက်ဂိုသမတယောက်လည်းဖြစ်ပါတယ်။အဲရစ်တန်ဟန်ရဲ့ကစားခွင့်နဲ့အဲရစ်တန်ဟန်ဘာကြိုက်တယ်လဲဆိုတာကအစသိထားပြီးဖြစ်တဲ့အိုနာနာတို့ကမန်ချက်စတာယူနိုက်တက်အသင်းမှာအများဆုံးအထိုင်ကျသွားပဲရှိတယ်လို့ပဲဆိုရမှာပါ။နောက်ခံလူတွေတွဲဖက်ပြီးကစားကွက်ပုံဖော်တာတွေတိုက်စစ်ပိုင်းစတင်တဲ့အချိန်တွေမှာလည်းတိကျတဲ့ဖေးပုတ်မှုတွေပြုလုပ်နိုင်သူလည်းဖြစ်ပါတယ်။နီးပြအဲရစ်တဟတ်ကိုရန်ကလည်းအသင်းကိုအဆိုပါကစားကွက်မျိုးနဲ့ပုံဖော်သွားဖို့လှုံ့ဆော်နေခဲ့တာဖြစ်ပြီးရိုင်းဘက်သင်းကိုဖိအားပေးကစားတဲ့အချိန်တွေမှာလည်းဗိုလ်သမားစီကနေအကောင့်ထဲပေါ်သွားဖို့ပြင်ဆင်နေခဲ့သူဖြစ်ပါတယ်။ပြီးခဲ့တဲ့ဘောလုံးရာသီကနီးပြအဲရစ်တဟတ်စိတ်တန်းကြကစားနိုင်ခဲ့ခြင်းမရှိခဲ့တဲ့ဒီဂီယာဟာခံစစ်ပိုင်းနဲ့တွဲဖက်ပြီးဘောလုံးဖေးပုတ်မှုတွေပြုလုပ်ရမှာအမားတချို့ကျူးလွန်ခဲ့တာကြောင့်နီးပြအဲရစ်တဟတ်အနေနဲ့စိတ်ပြတ်သွားခဲ့ပြီးအသင်းကနေထွက်ခွာခွင့်ပြုခဲ့တာပါ။အသင်းရဲ့တက်တော်ရှိကိုသမားတယောက်ဖြစ်တဲ့အတွက်နီးပြအဲရစ်တဟန်အနေနဲ့ပြတ်သားတဲ့ဆုံးဖြတ်ချက်ကိုချမှတ်သွားခဲ့တာဖြစ်တယ်လို့ဆိုရမှာဖြစ်ပြီးလေဟာသွားတဲ့ကိုသမားနေရာအတွက်လည်းအများဆုံးပြန်လည်ဖြည့်တင်းမှုတွေပြုလုပ်ခဲ့တာပါမန်ချက်စတာယူနိုက်တက်အသင်းဟာကိုသမားများသွားတဲ့သတင်းတွေထွက်ပေါ်ခဲ့ပြီးမြေနီးပြအဲရစ်တဟန်ကတော့သူ့ရဲ့တပည့်ဟောင်းဖြစ်သူကိုမရရအောင်ခေါ်ယူသွားဖို့ဆုံးဖြတ်ချက်တွေချသွားခဲ့တာဖြစ်ပါတယ်။ဒါကြောင့်လည်းအင်တာမီလန်အသင်းဘက်ကအလိုရှိတဲ့ပြောင်းရွှေ့ခြင်းကိုမန်ချက်စတာယူနိုက်တက်အသင်းအနေနဲ့ဆွေးနွေးမှုတွေပြုလုပ်ခါပေးချေသွားခဲ့ပြီးပြောင်းရွှေ့ခြင်းအများဆုံးနဲ့ခေါ်ယူခဲ့တဲ့ကိုသမားတွေထဲမှာအိုနာနာဟာတတိယဈေးကြီးဆုံးကိုသမားဖြစ်လာခဲ့ပါတယ်။အိုနာနာအနေနဲ့ထွက်ခွာသွားပြီဖြစ်တဲ့ဂိုသမားဒီဂီယာရဲ့နေရာကိုရရအစားထုတ်ဝင်ရောက်သွားမှာဖြစ်ပေမဲ့ဒီဂီယာဝစ်ဆင်ခဲ့တဲ့ကျောင်းနံပါတ်ကိုတော့ဝစ်ဆင်သွားမှာမဟုတ်ဘဲကျောင်းနံပါတ်24ကိုဝစ်ဆင်သွားမှာလည်းဖြစ်ပါတယ်။ဒီဂီယာကတော့မန်ချက်စတာယူနိုက်တက်အသင်းမှာနှစ်ရှည်လာများကစားခဲ့ပြီးမန်ချက်စတာယူနိုက်တက်အသင်းနဲ့တူရွှေလဲအိတ်စုနှစ်ကြိမ်ထိရယူထားနိုင်ခဲ့သူပါ။အိုနာနာအနေနဲ့လည်းမန်ချက်စတာယူနိုက်တက်အသင်းနဲ့တူတမိုင်းသစ်တွေရေးထိုးသွားနိုင်ဖို့ဒီဂီယာလိုမျိုးရွှေလဲအိတ်စုတွေရယူသွားနိုင်မလားဆိုတာကိုလည်းစောင့်ကြည့်သွားရမှာဖြစ်ပါတယ်။မန်ချက်စတာယူနိုက်တက်အသင်းကိုရောက်ရှိလာခဲ့ပြီးချိန်မှာတော့အိုနာနာကအခုလိုပဲပြောကြားသွားခဲ့ပါတယ်။မန်ချက်စတာယူနိုက်တက်အသင်းကမယုံနိုင်စရာကောင်းပြီးတော့ကြီးကျယ်တဲ့ကိုယ်သမားတမိုင်းရှိထားခဲ့တာပါ။ကျွန်တော်လည်းသူတို့လိုပဲတမိုင်းမွေနေ့တွေဖန်တီးထားရခဲ့ဖို့အရာအားလုံးကိုအခုပဲပြသသွားတော့မှာပါ။ကျွန်တော်အနေနဲ့ဒီပြအဲရစ်တန်ဟန်နဲ့ပြန်ပြီးတော့အလုပ်လုပ်ရမှာဖြစ်တဲ့အတွက်စိတ်လှုပ်ရှားမိသလိုသူ့ရဲ့မန်ချက်စတာယူနိုက်တက်အသင်းကိုဒီတက်ပိုကောင်းတဲ့မြင့်တင်မှုတွေပြုလုပ်သွားဖို့ဆုံးဖြတ်ထားတယ်ဆိုတာသိရတော့အဲ့ဒီအောင်မြင်မှုတွေပါဝင်လှုပ်ဆောင်ပေးဖို့မဆောင်နိုင်တော့ပါဘူး။ကျွန်တော်အနေနဲ့မန်ချက်စတာယူနိုက်တက်အသင်းကိုပြောင်းရွှေ့လာရတာကတကယ်ကိုဂုဏ်ယူမိပါတယ်။နောက်ပြီးကျွန်တော်ဒီအသင်းကိုရောက်ဖို့အတွက်အခက်အခဲအတားအဆီးတွေအများကြီးဖြတ်ကျော်ခဲ့ရတာပါ။ဒါကအသင်းဖို့အစ်တတင်တဲ့တူတိုက်ပွဲဝင်ဖို့ကျွန်တော်တက်ခရီးတစ်ခုစတင်ခြင်းလည်းဖြစ်ပါတယ်ဆိုပြီးမန်ချက်စတာယူနိုက်တက်ကိုပူပူနေနေရောက်ရှိလာခဲ့တဲ့ဘုဒ္ဓမားဖြစ်သူအိုနာနာကပြောကြားသွားခဲ့တာပါ။အိုနာနာအနေနဲ့မန်ချက်စတာယူနိုက်တက်အသင်းမှာတူးရှက်လက်ဆွမ်းကောင်းတွေပြသနိုင်မလားဆိုတာကိုတော့စောင့်ကြည့်မှုတွေပြုလုပ်သွားရတော့မှာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။